FL Studio 21ကို install လုပ်တဲ့နည်းလေးကိုဝေမျှပေးခြင်းပါတယ် software ကိုတော့ကျွန်တော်ရဲ့ဒီ video ရဲ့ description မှာချထားပေးပါမယ်ခင်ဗျာ okay အဲ့ဆိုရင်စလိုက်ကြကျွန်တော်တို့ကအရင်ဆုံးကွန်ပျူတာမှာ internet ကိုပေးထားတယ်ဆိုရင် internet ကိုပိတ်ထားဖို့လိုအပ်ပါတယ် internet ကိုပိတ်ပြီးသွားပြီဆိုရင်တော့ဒီအောက်မှာဒီ search bar မှာပေါ့နော် Windows Security ဆိုတဲ့ဟာလေးကိုရိုက်လိုက်ပါရိုက်လိုက်တဲ့ခါကျရင်ပေါ်လာရင်နှိပ်လိုက်ပါခင်ဗျာအဲ့ထဲမှာfire threat protection ဆိုတဲ့ဟာလေးရှိပါမယ်ဒါလေးကိုထပ်နှိပ်ပါအဲ့ထဲမှာဒီမှာ manage setting ဆိုတဲ့ဟာလေးရှိမယ်အဲ့လားလေးထပ်နှိပ်ပါအဲ့ထဲမှာရှိတဲ့ဒီအပြာနဲ့ on ထားတဲ့အရာတွေအားလုံးကို off လုပ်လိုက်ပါဒီအပြာတွေအကုန်လုံးကိုကျွန်တော်တို့တစ်ခါတည်း off လုပ်မယ်တစ်ခုမကြမ်း off လုပ်မယ် okay ပြီးသွားရင်ဒီကောင်လေးကိုဒီမှာ minimize လေးလုပ်ထားလိုက်ပါပြီးရင်ပြန်ဖွင့်ရမှာဖြစ်ပါတယ်အဲဆိုရင်ခုန down ထားတဲ့ FL Studio 21ကိုကျွန်တော် craft file ဖြည့်လိုက်ပါနော် down တဲ့အခါကျရင်ဒီ file လေးရှိမယ်အဲ့ file လေးကိုကျွန်တော်တစ်ချက်ထောက်မယ်ပြီးရင် right click နှိပ်ပြီးသွားရင်ဒီအောက်မှာရှိတဲ့ show more option ထဲမှာတစ်ဆင့် extract here ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါနှိပ်လိုက်ပြီဆိုတော့ねကျွန်တော်တို့ဒီ file လေးထပ်ပြီးကြာလာပါမယ်အဲဆိုရင်ဒီ file လေးကိုထပ်ပြီးဝင်မယ်ဝင်ပြီးသွားပြီဆိုရင်ဒီမှာ FL Studio ဆိုတဲ့အရာလေးကိုဒီကောင်တစ်ချက်နှိပ်ပြီးတော့အဲ့ကောင်လေးကို install လုပ်တာနဲ့ရပါပြီဒီမှာအဲ့ကောင်ကိုတစ်ချက်နှိပ်မယ်နှိပ်ပြီးရင် right click ထောက်မယ်ပြီးသွားရင် show more option ထဲမှာ run as administrator နဲ့ run ပြီးရင်ရပါပြီ okay run ကြည့်လိုက်မယ် next ကိုနှိပ်ပါထပ်ပြီး next sorry agree ကိုနှိပ်မယ်ပြီးရင် all user ကိုနှိပ်မယ် next ကိုနှိပ်မယ်ပြီးသွားတဲ့ခါကျရင် next ကိုထပ်နှိပ်မယ် next ကိုနှိပ်မယ် next ကိုပဲထပ်နှိပ်မယ်ဒီမှာ install နှိပ်မယ် next ကိုနှိပ်မယ်ထွေထူးဘာမှလုပ်စရာကျွန်တော်မလိုဘူးကျွန်တော်ပြထားတဲ့ဟာလေးကိုပဲ install လုပ်လိုက်ပြီဆိုရင်ရပါပြီကျွန်တော်ကနည်းနည်းကြော်လိုက်မယ်ဗီဒီယိုရှည်သွားမှာဆိုလို့ install ပြီးသွားပြီဆိုတာနဲ့ next ကိုထပ်ပြီးနှိပ်မယ်နောက်ထပ် next ကိုထပ်နှိပ်မယ်ဒါဆိုရင်ပြီးဆုံးသွားပြီ finish okay ဒါဆိုရင်ကျွန်တော်တို့ကဒါ FL Studio 21ကို install လုပ်တဲ့နည်းကပြီးသွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ software ထဲဝင်ပြီးတော့တစ်ချက်ကြည့်လိုက်မယ် software ရဲ့ဒီမှာ desktop ပေါ်မှာတန်းပြီးတော့တခါလေးရောက်နေပြီ okay ဒီမှာအဲဆိုရင်ကျွန်တော်အချက်ဝင်ကြည့်လိုက်မယ်ကျွန်တော်ဝင်ချင်းမှာဒီလိုပုံစံမျိုးဖြစ်နေပါမယ်အဲဆိုရင်ကျွန်တော်တို့ကဒီ file နဲ့ကနေပြီးတော့အပေါ်က new ကိုနှိပ်လိုက်ပါအဲဆိုရင်ဒါကျွန်တော်တို့ဒါ project အသစ်ကိုစောက်တာဖြစ်ပါတယ်ကျွန်တော်ကဒီကောင်ကို full version လား demo version လားသိချင်ဒါလေးတွေကိုပိတ်ပြီးတော့ဒီအောက်မှာရှိတဲ့စာလေးကိုကြည့်ရင်ကျွန်တော်တို့ကသိပါတယ်ဒါကျွန်တော်တို့က full version ပေါ့နော် full version ဆိုရင်ကျွန်တော်တို့ကသူ့ကို save လုပ်လို့ရတယ် project တွေ delete လို့ရတယ်အဲ့လိုမှမဟုတ်ဘဲနဲ့ကို install လုပ်ထားတဲ့နည်းကမှန်မှန်ကန်လို့ demo version ဖြစ်နေရဆိုတော့ကျွန်တော်တို့က save လုပ်လို့မရဘူးပေါ့နော်အဲ့လေးရှိပါတယ် okay ဒါဆိုရင်ကျွန်တော်တစ်ချက်လောက်နည်းနည်းလေးတစ်ခုခုတီးပြီးတော့လုပ်ကြည့်လိုက်မယ်okay အဲ့ဆိုရင်ဒီ drum လေးကိုကျွန်တော်တစ်ချက်လောက်စေးလိုက်မယ် project ကို new drum ဆိုပြီးပေးလိုက်မယ်new လို့ပဲပေးထားလိုက်မယ်ကွာ new one ဆိုပြီးတော့သူကဒီမှာ location ကဘယ်မှာစေးမှာလဲတဲ့လောဆိုကျွန်တော်ဒါ sample ဆိုတော့ desktop ပေါ်မှာစေးလိုက်မယ် folder တစ်ခုလေးစောက်ပြီးတော့ပြီးရင် save လို့နှိပ်လိုက်မယ် okay အဲ့ဆိုရင်ကျွန်တော်ဒါ save ပြီးတော့sorry ဒါဆိုရင်အဲ့ဆိုရင်ကျွန်တော်ဒါ save လုပ်လို့ရတယ်ပေါ့နော် okay အဲ့ဆိုရင်တစ်ချက်လောက်ပြန်ပြီးထွက်လိုက်မယ်ပြန်ဝင်ကြည့်မယ်ခုန save ထားတဲ့ဟာကိုစင်ပြေလားမပြေလားဆိုတော့ file ထဲကိုပြန်သွားဒီ export ရဲ့အောက်မှာ new one ဆိုတဲ့ဟာခုနကျွန်တော် save ထားတဲ့ဟာချက်နှိပ်လိုက်ဒါဆိုရင်ပြန်ရတယ်နော် okay ဟုတ်ပြီအဲ့ဆိုရင်ကျွန်တော် software install လုပ်တဲ့နည်းကပြီးသွားပြီပေါ့နော်ကျွန်တော်ဒီ software ထဲမှာပါတဲ့ drum တွေကိုသိချင်တော့ဒီ patch ဆိုတဲ့ file လေးရှိတယ်အဲ့ file လေးကိုဝင်လိုက်ပါအဲ့မှာဒါပြောမယ်ဆိုရင်ဟိုပါပေါ့နော်သူ့ရဲ့ original မှာဆိုရင်တော့ဒါမပါဘူး sorry ဒီကောင်မပါဘူးသူလည်းမပါဘူးနောက်ပြီးရင်သူလည်းမပါဘူးပြီးရင်ဒီကောင်ရယ်၅ခုပေါ့နော်1 2 3 4 5အဲ့5ခုမပါဘူးပေါ့နော်ဒီ5ခုကိုပြန်ပြီးတော့
ဘယ်လိုပြောရမလဲဆိုရင်ဟိုဟာသူ့မှာပါတဲ့ high နဲ့ကျွန်တော်တို့ကဒီလို့ရတယ်ဒါပေမဲ့သူ့မှာပါတဲ့အတန်တွေထက်ပိုပြီးမိုက်တဲ့ drum ပေါ့နော် drum one shot ဒီ track တွေပါဒီတဲ့ဟာမျိုးကိုကျွန်တော်ကသိရမလားဟိုမြင့်တာလက်ဆောင်အနေနဲ့ထပ်ပြီးတော့ကျွန်တော်ရဲ့ဒီ video ရဲ့ description မှာပဲထပ်ပြီးတော့ link လေးချပေးထားမယ်အဲ့ကောင်လေးကို down ပြီးတော့ extract ဖြီးပြီးသွားပြီဆိုတာနဲ့ဒီထဲကိုရောက်ဖို့အတွက်ကိုထည့်ရမယ်လမ်းကြောင်းလေးကိုကျွန်တော်ဆက်ပြီးတော့ပြမယ် okay down ပြီးသွားရင်တခုချင်းစီကိုဖြီးလိုက်ပါဖြီးပြီးသွားရင်ကြာလာတဲ့ file ပေါ့ဥပမာဒီလိုမျိုးလေးပေါ့ဗျာတခုအစမ်းဖြီးလိုက်မှာ extract here ဆိုပြီးတော့ဒါဆိုရင်မှကြာလာပြီဗျာဒီမှာဒီကောင်လေးမှာဒီနားမှာ z လေးနဲ့ဒီကောင်ဆိုအလုတ်ကလေးပဲဒီမှာတန်လေးပါတယ်ဥပမာအဲ့ file လေးကိုကျွန်တော်တို့ကတခါတည်းပြောမယ်ဆိုရင် copy ပဲဖြစ်ဖြစ် cap ပဲဖြစ်ဖြစ်လုပ်လိုက်ပါလုပ်ပြီးသွားပြီဆိုတာနဲ့ this PC ရဲ့ Windows C device ကိုသွားမယ်ပြီးရင် program file 86ကိုသွားမယ်အဲ့ထဲမှာ image line ဆိုတာရှိတယ်ဒီမှာ image line ဆိုတဲ့ folder ကိုသွားမယ်အဲ့ထဲမှာ FS Studio 21ဆိုတဲ့ထဲကိုဆက်သွားပါပြီးသွားတဲ့ခါကျရင် data ထဲကိုသွားပါနောက်ပြီးသွားရင်ဒီ patch ထဲကိုသွားပါအဲ့ထဲမှာဒီမှာနောက်ထပ် PACK patch ဆိုတဲ့ဟာထဲကိုထပ်သွားပါသွားတဲ့ခါကျရင်ဒီ folder ကြီးမြင်ရပြီအဲ့ထဲမှာကိုကသွားပြီးတော့ paste ကိုနှိပ်လိုက်ပါအဲ့ဆိုရင်ခုနကတော့ down ထားတဲ့ folder 5ခုလုံးဒီထဲကို paste လုပ်ပြီးဆိုတာနဲ့ FS Studio ထဲကိုပြန်သွားပြီးကြည့်ကြည့်ပါ FS Studio ရဲ့ဒီ pack ထဲမှာဒီနာမည်တွေနဲ့ဒီ 808ဆိုတဲ့ဟာရဲ့ပြီးသွားရင်ဒီကောင်ရဲ့နောက်ပြီးသွားရင်သူ့ရဲ့3ခုဒါရဲ့4ခုဒါရဲ့5ခုအဲ့ဒီ5ခု one shot တွေပေါ့နော်ဒီမှာချက်ကြည့်ကြည့်မယ်ဆိုရင်တော့ဒီထက်အမိုက်ဆုံးကတော့ဒီကောင်မယ်နော်ဒီ trust ရဲ့အရာတွေကတော့မိုက်တယ်တန်နေဗျာအဆုံးပါတယ်ဗျာပေါ့ပါနဲ့ down လို့ရတဲ့ပေါ့ပါနဲ့သုံးလို့ရတဲ့ဟာလေးတွေပေါ့နော်ဒီထဲမှာလည်း gift တွေမိုက်တယ်โอเคအဲ့လိုမျိုးပဲဒီအောက်ကဟာတွေလည်းအဲ့တိုင်းပဲဒီကောင်တွေလည်းမိုက်တယ်ဒီမှာအများကြီးထပ်ပြီးရှိသေးတယ်ဗျာအဲ့ထဲမှာဒီမှာဒီ trap တွေပေါ့နော်ဒီအတန်တွေသုံးလို့ရတယ်ဒါတွေကမေတ္တာလက်ဆောင်အနေနဲ့ install လုပ်ရင်းနဲ့တခါလေး down ပြီးတော့ထည့်လို့ရအောင်ကျွန်တော်ထည့်ပေးထားဖြစ်ပါတယ် okay အားလုံးပဲအဆင်ပြေကြပါစေ thank you for watching this video bye bye